ကျမအဖွားရဲ့ဝတ်သားဟင်းချန်နီလေးကိုမျှဝေပေးကြပါတယ်ဝတ်သားဟင်းကြိုက်တဲ့သူတွေဒီလိုမျိုးလေးမချက်စားသေးဘူးဆိုရင်တော့တကယ်ကိုအရသာရှိပြီးတော့ကောင်းတဲ့ဝတ်သားဟင်းကိုမစားဘူးသေးဘူးလို့ဆိုရပါလိမ့်မယ်ရှင်ဝတ်သားအသားကြီးပဲ80သားလောက်ကိုရေဆေးတန့်စင်ထားပါတယ်အရသာအတွက်ကြက်သားမုတ်ထည့်ပါမယ်ရှင်စားထည့်ပါမယ်ငရုတ်ကောင်းမုတ်အနည်းငယ်ထည့်ပါမယ်ထညက်ရည်ထည့်ပါမယ်ရှင်ခုလိုမျိုးထညက်ရည်လေးထည့်ချက်မယ်ဆိုရင်ဒီထညက်ရည်ရဲ့သဘာဝအချို့တဲ့ကြောင့်ကိုအိမ်မှာသုံးနေတဲ့ဟင်းခတ်မုတ်တွေကိုအများကြီးထည့်စရာမလိုတော့ပါဘူးအဲကြောင့်မလို့အချို့မုတ်ကြောက်တဲ့သူတွေအခုလိုမျိုးထညက်ရည်လေးထည့်ချက်ကြည့်ပါလို့အကြံပြုပါတယ်ရှင်ငမြရည်တစွန်းထည့်ပါမယ်ငမြရည်ထည့်ပေးတာကတော့ဒီဝက်သားရဲ့ညှိနှံကိုတသားစေပါတယ်ဆနွဲမုတ်လေးထည့်ပါမယ်ပဲငံမြရည်ထည့်ပါမယ်ရှင်ပဲငံမြရည်ထည့်ရင်ကဟင်းရဲ့အရောင်ကိုပို့ပြီးတော့လှစေပါတယ်ပြီးရင်တော့မဆလာလေးအနေငယ်ထည့်ပါမယ်ရှင်ပြီးပြီဆိုရင်အရသာလေးနှံ့ဆက်သွားအောင်လို့တေချာလေးနေပေးရပါမယ်ဝက်သားကိုသုံးထပ်သားနဲ့ချက်မယ်ဆိုရင်ပို့ပြီးတော့စားလို့ကောင်းပါတယ်ကျမကတော့အစီကြောက်တဲ့အတွက်အခုလိုမျိုးအစီနဲတဲ့ဝက်ကုတ်သားကိုပဲသုံးတာပါတယ်ရှင်ပြီးသွားပြီဆိုရင်တော့အသားတွေကိုအရသာလေးဝင်သွားအောင်လို့အနည်းဆုံးနိုင်ဝက်လောက်နှက်ထားပေးရပါမယ်ဟင်းအနှစ်အတွက်ကိုတော့ကြက်သွန်နီး15ဦးလောက်သုံးတာပါတယ်ကြက်သွန်ဖြူအမွှာကြီး2ဦးနဲ့ဂျင်းလက်3ဆစ်စာလောက်ကိုလည်းခွာထားပေးပါမယ်ရှင်ကြက်သွန်နီးကိုပပလိထားပါတယ်ဂျင်းနဲ့ကြက်သွန်ဖြူကိုလည်းညံ့အောင်လို့ထောင်းထားပေးပါတယ်ရှင်မကြီးသီးမဲ့လက်တဆုပ်စာလောက်ကိုရင်သွေးနဲ့စိန်ထားပေးပါမယ်အခုစားချက်ပါတော့မယ်ရှင်အရင်ဆုံးအရသာနေထားတဲ့ဝက်သားတွေကိုထည့်လိုက်ပါမယ်ကြက်သွန်နီးလှီးတာလေးတွေထည့်ပါမယ်ရှင်ဂျင်းထောင်းတာလေးထည့်ပါမယ်ကြက်သွန်ဖြူထောင်းတာကိုထည့်ပါမယ်ရှင်ငရုတ်သီးအစိမ့်မုတ်ကိုတော့ဒီစွန်းနဲ့2စွန်းခွဲလောက်ထည့်ထားပါတယ်စီကိုတော့ထမင်းစားစွန်းနဲ့10စွန်းစာလောက်ထည့်ထားပါတယ်ရှင်တကယ်လို့ကိုကအစီများတဲ့ဝက်သားကိုသုံးမယ်ဆိုရင်တော့ဝက်သားကစီထွက်လာအောင်မှာဖြစ်လို့စီကိုအခုထပ်ပို့ပြီးတော့ short ထည့်ပေးရပါမယ်ပြီးရင်တော့ဒီဟင်းရဲ့အဓိကအသက်ဖြစ်တဲ့မကြီးရည်ထည့်ပါမယ်ရှင်ထမင်းစားစွန်းနဲ့6စွန်းလောက်ထည့်လိုက်ပါမယ်မကြီးရည်လေးထည့်တဲ့အတွက်အသားကပို့ပြီးတော့နူးညံ့သွားတဲ့အပြင်အနူးလည်းပုံမြန်သွားပါတယ်ပြီးတော့ဒီမကြီးရည်ရဲ့အချင်တက်လေးပါတဲ့အတွက်စားတဲ့အခါမှာလည်းဝက်သားကလုံးဝမအီတော့ဘဲနဲ့တော်တော်လေးကိုစားကောင်းသွားပါတယ်ရှင်ပြီးတာနဲ့အားလုံးတမသွားအောင်လို့နေပေးလိုက်ပါမယ်ရှင်ကျမတော့ဟင်းအနှစ်များများလေးနဲ့ကြိုက်တာမို့လို့ကြက်သွန်နီကိုများများလေးသုံးတာပါတယ်ကိုကဟင်းအနှစ်များတာမကြိုက်ဘူးဆိုရင်ကြက်သွန်နီနည်းနည်းလေး short ထည့်လို့ရပါတယ်အခုလိုမျိုးအားလုံးတမသွားပြီဆိုတာနဲ့အဖုံးလေးအုပ်ပြီးတော့မီအေးအေးလေးနဲ့တည်ထားပေးလိုက်ပါမယ်ရှင်အခုလိုမျိုးဆက်စချင်းတည်တဲ့အခါမှာအဖုံးကိုခဏခဏသွားမဖွင့်ရပါဘူးဘာဖြစ်လို့ဆိုတော့ဒီကြက်သွန်လေးပါတွေအကုန်လုံးကိုအစိမ့်တိုင်းချက်ထားတာဖြစ်တဲ့အတွက်သူ့ရဲ့အစိမ့်နဲ့ပျောက်ဖို့အချိန်ခဏတော့ပေးရပါတယ်ဝက်သားကလည်းသူ့ဟာနဲ့သူရေတွေထွက်လာပါလိမ့်မယ်ကြက်သွန်လေးတွေနည်းနည်းလေးနွမ်းသွားပြီးတော့ဒီဝက်သားထွက်တဲ့ရေတွေလည်းဆူလာပြီဆိုရင်တော့အဖုံးလေးဖွင့်ပြီးတော့မှွေပေးပါမယ်ရှင်ကြက်သွန်လေးတွေကနိုးနေပြီဖြစ်တဲ့အတွက်မှွေနေရင်းနဲ့သူ့ဟာသူကြေပြီးတော့အနှစ်ကျသွားပါလိမ့်မယ်ကိုကဘယ်လောက်ထိမှွေပေးရမလဲဆိုရင်ဝက်သားတွေကထွက်လာတဲ့ရေတွေအားလုံးခမ်းပြီးတော့စီပြန်လာတဲ့အထိကိုမှွေပေးနေရပါမယ်ရှင်စီသက်ချက်တာမဟုတ်ဘဲနဲ့လုံးချက်တာဖြစ်တဲ့အတွက်အခုလိုမျိုးစီပြန်လာတဲ့အထိကိုမှွေပေးနေမှာအသားတဲ့အထိအရသာဝင်ပြီးတော့အသားလေးကလည်းကျစ်သွားပါတယ်ပြီးတော့အခုလိုမျိုးရေမကြံတော့တဲ့အထိမှွေပေးနေတော့မှဟင်းရဲ့အနှံ့ကလည်းပို့ပြီးတော့မှွေပါတယ်ရှင်အခုလိုမျိုးလေးလုံးဝစီပြန်လာတဲ့အထိလှိမ့်ပြီးသွားပြီဆိုတာနဲ့ဝက်သားမြုပ်တယ်ဆိုရင်ရေထည့်ပြီးတော့အဖုံးလေးအုပ်ပြီးတော့မီးအေးအေးလေးနဲ့တည်ထားပေးလိုက်ပါမယ်ရှင်မီးအေးအေးလေးနဲ့ချက်တော့မှဝက်သားရဲ့အသားတဲ့အထိကိုဒီကြက်သွန်လေးရဲ့မှုေးတဲ့အနံ့နေနဲ့ချိုးတဲ့ရတာလေးကစိတ်ဝင်သွားပြီးတော့ဝက်သားလေးကလည်းနူးညံ့ပြီးတော့အီအီလေးနဲ့စားလို့ကောင်းပါပါဒါလေးကတော့နိုင်ဝက်လောက်ချက်ထားပြီးတဲ့အနေထားလေးပါရှင်အခုဆိုရင်ဝက်သားကတော့နူးသွားပါပြီနည်းနည်းလေးအီးဖို့ပဲကြံပါတော့တယ်အဲကြောင့်မလို့နောက်ထပ်ရေလေးနည်းနည်းထည့်ထည့်ပြီးတော့နောက်15မိနစ်လောက်ထပ်ထည့်ပေးလိုက်ပါမယ်ရှင်ဒါလေးကတော့နောက်ထပ်15မိနစ်လောက်ထပ်ထည့်ပြီးတဲ့အနေထားလေးပါသူ့အနံ့လေးကလည်းတအားဝင်နေပါပြီရှင်အခုဆိုရင်အသားလေးကလည်းနူးအီးသွားပါပြီရှင်ကြက်သွန်တွေကလည်းလုံးဝအနှစ်ကျတဲ့အနေထားလေးရောက်သွားပါပြီရှင်အရသာလည်းကိုယ်စိတ်ကြိုက်ဖြစ်သွားပြီဆိုရင်တော့နောက်ဆုံးမှာမဆလာလေးအုပ်လိုက်ပါမယ်မဆလာနဲ့လေးဝင်သွားအောင်လို့ခဏလောက်မှွေပြီးပြီဆိုတာနဲ့မီးပိတ်လိုက်လို့ရပါပြီရှင်အခုဆိုရင်ပုံမှန်ဝက်သားဟင်းတွေထက်အနံ့ရောအရသာပါတမူထူးကြပြီးတော့အရန်ကိုထမင်းမိန်စေတဲ့ကျမအဖွားရဲ့နာမည်ကြီးဝက်သားဟင်းလေးကျက်သွားပါပြီရှင်ဖုန်ကြီးစုံမဲ့ကက်ကအလှပဲလှုပ်လို့ဘယ်နေရာမှာမစိုးဒီဟင်းလေးကစားဖို့တဲ့သူတိုင်းအရန်ကြိုက်ကြတဲ့နာမည်ကြီးဟင်းလေးဖြစ်ပါတယ်ဝက်သားဟင်းကြိုက်တဲ့သူတွေအခုလိုမျိုးလေးတစ်ခေါက်လောက်ချက်စားကြည့်ပါရှင်စားဘူးသမျှဝက်သားဟင်းတွေထဲမှာအကောင်းဆုံးပဲလို့ပြောရတဲ့အထိကိုဖြစ်သွားပါလိမ့်မယ်ဒီဟင်းလေးကအနံ့လည်းအရန်ကိုမွေးပြီးတော့ဝက်သားလေးကိုစားလိုက်မယ်ဆိုလို့ရှိရင်လည်းဝက်သားလေးကနူးညံ့အိပြီးတော့အရသာလေးအကုန်လုံးစိတ်ဝင်ပြီးတော့စားလို့တော်တော်လေးကိုမှကောင်းပါလေရှင်
အရန်စားကောင်းလို့တစ်ခါစားဘူးတာနဲ့ဘယ်လိုများချက်တာလဲဆိုပြီးတော့တဖွားဖွားမေးယူရတဲ့ထီကိုနာမည်ကြီးတဲ့ဟင်းလေးဖြစ်ပါတယ်အဆုံးထိကြည့်ပေးကြတဲ့တူတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်